Hello everyone and welcome to my For You channel. If you are a new one, don't forget to subscribe my channel. Let's go the highest with technological support. Enjoy with me. If you have any suggestion, please write down in comment box. Thanks. For you channel ကိုကြည့်ရှုလေ့လာအားပေးနေကြတဲ့အမြင်အောင်တန်ဆွမ်းသူညီကောင်တော်များနဲ့တကွအခြားသောညီကောင်တော်များအားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတင်ဆက်ပေးချင်တာကတော့ Telegram storage ကိုတန်ရှင်းလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဆိုတော့ Telegram storage ဆိုတာကကျွန်တော်တို့download ဆွဲသမျှ file အားလုံးကိုသူက Telegram storage ထဲမှာတင်ထားပေးတယ်ပေါ့နော်အဲ့တော့ဘာလို့တင်ထားပေးရလဲဆိုတော့တကယ်လို့ကိုယ့်စီမှာရှိတဲ့ download ရဲ့ဟာပြတ်သွားခဲ့တယ်ဆိုရင်ဒီ Telegram storage ကနေဟိုပြန်ပြီးတော့ကျွန်တော်ယူလို့ရအောင်လို့ပေါ့နော်ယူလို့ရအောင်ဆိုတာဒီဟိုပထမကို download ဆွဲခဲ့တဲ့ file ကိုပဲထပ်ပြီးတော့ဒီ Telegram storage ထဲမှာမပြတ်သေးဘူးဆိုရင်နောက်တစ်ခေါက်ထပ်ပြီးနှိပ်လိုက်တယ်ဆိုရင်သူကနောက်တစ်ခေါက်ထပ်ပြီးတော့ save to download လုပ်လိုက်တယ်ဆိုရင်ကို download တွေကို data မကုန်မဲနဲ့ရောက်လာတယ်ပေါ့နော်အဲ့လိုမျိုးဖြစ်အောင်လို့သူက Telegram storage ကတင်ထားပေးတာပါကိုယ့်ရဲ့ data တွေကိုပေါ့နော်အဲ့တော့အဲ့လိုမျိုးတင်ထားပေးတာတွေများလာရင်ကြတော့ကို storage ထဲမှာနေရာအရင်ယူပြီးတော့ဟိုဖြစ်သွားတာပေါ့နော်ပြည့်သွားတာပေါ့ storage ပြည့်တဲ့ပြဿနာမျိုးတွေဖြစ်လာတာပေါ့လေဆိုတော့အဲ့လိုမျိုးတွေဟိုကိုလိုတဲ့ဟို file တွေအားလုံးကိုဒါကိုစီမှာရှိတယ်ဆိုရင်တော့ဒီ Telegram storage ထဲကဟာတွေကိုရှင်းဖို့လိုပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီလိုမျိုးခုနပြောသလိုပေါ့နော် storage ပြည့်လာတာမျိုးတွေဖြစ်လာပြီဆိုရင်ဒီ Telegram storage ထဲမှာရှိတဲ့ file တွေကသူကအပိုအနေနဲ့ဖြစ်နေမှာပေါ့နော်အဲ့တော့ဟိုကိုပြန်ပြီး download လုပ်လို့ရတာတော့ဟုတ်တာပေါ့နော်အဲ့ဒီထဲကနေဒါပေမဲ့ဟိုကိုဟိုးရင်တော့ download ဆွဲခဲ့တဲ့ file တွေဆိုရင်ဒါဘယ်လိုပဲဖြစ်ကိုစီမှာလည်းရှိနေပြီဆိုရင်ဒါဒီကောင်ကမလိုတော့ဘူးလေအဲ့တော့Telegram storage ကိုတန်ရှင်းလောက်တာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်ဆိုတော့ဒီနေရာမှာတခုပြောချင်တာကတော့ကျွန်တော်တို့ download ဆွဲတဲ့နေရာမှာ save to download ကိုနှိပ်ပြီးတော့ download ဆွဲထားဖို့လိုပါတယ်ဒီတိုင်းပဲရိုးရိုးပဲ file ကိုနှစ်ချက်ထောက်ပြီးဆွဲတာမျိုးပဲလုပ်တယ်ဆိုရင်တော့သူက Telegram storage ထဲကိုရောက်မှာပါအဲ့ဒါဆိုရင်တော့ကျွန်တော်တို့ကဒီ name နာမည်မပေါ်တာတွေပေါ့နော်နံပါတ်တွေကြီးပဲနံပါတ်တွေနဲ့နာမည်နေရာမှာအစားထိုးနေရတွေကလည်းအဲ့ဒါတွေကြောင့်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့က save to download ကိုနှိပ်ပြီးတော့မှdownload ဆွဲရမှာဖြစ်ပါတယ်အဲ့ဒါမှသာကျွန်တော်တို့ရဲ့ download တွေကိုတကယ်ရောက်တာပေါ့နော်အဲ့ဒီ Telegram storage ထဲကိုရောက်တဲ့ဥစ္စာကလည်းဖွင့်လို့မရဘူးလားဆိုတော့မဟုတ်ရတယ်ဒါပေမဲ့ခုနပြောသလို name တွေကတက်မလာဘူးပေါ့နော်အဲ့လိုမျိုးနံပါတ်တွေနဲ့ဖြစ်နေတာပေါ့အဲ့တော့ကျွန်တော်တို့ save to download တွေကို download ဆွဲထားမှသာကျွန်တော်တို့စီမှာတကယ်ဒါအဲ့ဒါဆိုရင်သူ့ name နဲ့သူပေါ့နော်ဒါတကယ်ရောက်တာဖြစ်ပါတယ်ဆိုတော့အဲ့လိုမျိုး okay အဲ့တော့Telegram storage ကိုတန်ရှင်းလောက်တာကျွန်တော်ပြောပြချင်ပါတယ်အခု Telegram နဲ့ဝင်လိုက်မယ်ပေါ့နော် Page 4 app screen page 4 5 Viber Telegram Okay Telegram နဲ့ဝင်လိုက်မယ် Telegram ကျွန်တော်ဒါလုပ်ဖို့ကတော့အခုတန်ရှင်းလုံးမဲ့အချိန်မှာ internet မဖွင့်ထားလဲရပါတယ်ဒါ internet မလိုဘူးပေါ့နော် search button Okay အဲ့တော့ open navigation menu button ဒီမှာ open navigation menu ဆိုတာTelegram ကျွန်တော်ဖုန်းရဲ့ညာဘက်အပေါ်ထောက်မှာရှိရဲ့ဘယ်ဘက်အပေါ်ထောက်မှာရှိရဲ့အဲ့ထဲကိုဝင်လိုက်မယ်ပြီးရင်ကျွန်တော် setting ထဲကိုဝင်မယ်ပေါ့နော် settings save message settings Telegram ဟုတ်ပြီခုန open navigation menu ပြီးရင်ကျွန်တော် setting ထဲကိုထပ်ဝင်မယ် change profile picture ပြီးရင်ကျွန်တော်က account unavailable set profile photo list night username at bio add set notifications and sounds privacy and security data and storage ဒီ data and storage ထဲကိုတစ်ချက်ဝင်မယ်ပေါ့နော် data and storage ထဲဝင်မယ်ပြီးရင် storage/storage/1 of 38 data usage storage usage ဒီမှာ storage usage ထဲကိုဝင်မယ်ပေါ့နော် storage usage ထဲကိုဝင်မယ် Photos, videos, and other files from cloud chats that you have not accessed during this period will be removed from this device to save disk space. All media will stay in the Telegram cloud and can be re-downloaded if you need it again. Unavailable. ဒါခုနကျွန်တော်ပြောသလိုပေါ့နော်သူက Telegram cloud store ထဲမှာသူကဒီကောင်လေးတွေကို file တွေကိုထည့်ပေးထားတယ်အဲ့တော့ခုနလိုမျိုးပထမကျွန်တော်ရှင်းပြခဲ့သလိုပဲဒီ
ကိုယ်စီမှာ download ဆွဲထားတဲ့ file တွေပြတ်သွားခဲ့သည်ရှိတော့ဒီ Telegram cloud ထဲကနေ data မကုန်မဲနဲ့အလွယ်တကူယူလို့ရတယ်ပေါ့နော်ဒါပေမဲ့ခုနကပြောသလိုပဲဒီလိုမျိုးတင်ထားပြီးတဲ့ file တွေအရင်များသွားရင် cold storage နေရာအရင်ယူလာပြီးတော့မှပြည့်ရမျိုးတွေဖြစ်တတ်တယ်အဲ့တော့ကိုယ်စီမှာကို download ဆွဲထားသမျှ file တွေကိုလိုအပ်တဲ့ file တွေရှိတာသိကြရဲဆိုရင်အဲ့တော့ဒီအကောင့်ကိုတန်ရှင်းလုပ်ပေးရမယ်ပေါ့နော် Device storage unavailable. 384.3 MB Telegram cache 28.0 GB other apps 961.4 MB free Telegram cache. ဒီမှာသူပြောတာတော့ဒီမှာ Telegram cache ဆိုတာရဲ့အရှိအပြောတဲ့ဟာကဒီ Telegram ကတင်ထားပြီးတဲ့ဥစ္စာပါဒီမှာဆိုရင်384 MB လားမသိဘူး Telegram cache ကအဲ့တော့300 MB 300ကျော်တောင်ရှိရပေါ့နော် cold storage ထဲမှာနေရာယူထားတာ 384.3 MB Telegram cache 28.0 GB other apps 961.4 MB free Telegram cache. ဒီမှာတော့အဲ့လိုမျိုးပေါ့ဒီမှာ300ကျော်ခုန340 84.3တဲ့အဲ့တော့အဲ့လိုမျိုးတက်ပြီးရင်နောက်က Telegram cache ဆိုပြီးတော့ order ပေါ့နော်အဲ့ဒီဟာကိုကျွန်တော်တို့ကနှိပ်ရမှာဖြစ်ပါတယ်ဒီ 0-1-5 clear local database 60.0 MB. ဒီ clear local database တွေပါတယ်သွားမလို့ရဘူးပေါ့နော်အဲ့ဒါတွေကကျွန်တော်တို့ဟို Telegram ကိုလုံးဝ clear data လောက်လိုက်တာနဲ့တူသွားမယ်ဒီ 384.3 MB Telegram cache 28.0 GB other apps 961.4 MB free clear Telegram cache. and ဒီ Telegram cache ဆိုတာနဲ့စုံတဲ့ဟာလေးပေါ့နော်အဲ့ဒီထဲကိုဝင်ရမှာဖြစ်ပါတယ်ကျွန်တော်နှိပ်လိုက်မယ် 0-1-5 unavailable. အဲ့တော့ဒီမှာတန်ရှင်းလာလုပ်လိုက်ပြီဆိုရင်တော့ကိုအရင် download ဆွဲထားတဲ့ file တွေတော့ cloud ထဲကနေပြန်ယူလို့မရတော့ဘူးအဲ့ဒါကြောင့်ခုနကျွန်တော်ပြောသလိုကိုစီမှာကို download ဆွဲထားတဲ့ file တွေလိုအပ်တဲ့ file တွေရှိတာသိကြဖို့တော့လိုတယ်ပေါ့နော် okay တော့ Clear local database. Clearing the local database will delete it. Clear local database 60.0 384.3 MB Telegram cache. ကျွန်တော်နှိပ်လိုက်ပြီ Checkbox check other files 300. Checkbox check animated sticker 3.9 MB. Clear cache. Checkbox check animated sticker 3.9 MB. ဒီမှာ sticker ဒီမှာအကုန်လုံးကျွန်တော်ကိုမကြိုက်တဲ့ဟာကို note ချက်လုပ်လို့ရတယ်ပေါ့နော် Link default. Checkbox check other files 320.5 MB. ဒီမှာ other file က320 point ဘယ်လောက်လဲမသိဘူး Clear cache. အဲ့တော့ဒီမှာဒီ clear cache ကိုကျွန်တော်နှိပ်လိုက်မယ် Labels. Default. အဲ့ဆိုရင်သူတန်ရှင်းလုပ်နေပြီပေါ့နော် Battery. Phone signal. Phone. 4. Power saving. Android. Smart on. Arizona screen recorder. 8:20 a.m. Arizona 8:20. Back button. Accessible. Home button. နည်းနည်းကြာမလားမသိဘူး Free button. Storage usage. Notification shade. okay ရပြီ Notification settings. Button. Back button. Storage use. Photos, videos, and other files from cloud chats. okay ဒါဆိုရင်ပြီးသွားပြီပေါ့နော် Device storage unavailable. 60.0 MB Telegram local database 20. Device storage unavailable. ဒီမှာ device storage unavailable လို့ပြောပြီးဆိုရင်ဒါကျွန်တော်တို့တန်ရှင်းလုပ်တဲ့ဥစ္စာပြီးသွားပြီပေါ့နော်ပြီးရင်ညာဘက်ကညာဘက်ကိုထပ်ဆွဲလိုက်ရင်ဒီ local database ဆိုတာတော့မဆိုင်ဘူးပေါ့နော် 60.0 MB Telegram local database 20.0-1- clear local database 60.0 clearing the local database will delete storage usage. okay အဲ့တော့ဒါကတော့ကျွန်တော် Telegram One UI storage ကိုတန်ရှင်းလုပ်တဲ့နည်းလေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒါကိုမသိလို့ဟို storage ပြည့်နေတဲ့လူတွေလည်းရှိမှာပေါ့နော်ခုဆိုရင်ဒါကျွန်တော် storage ထဲက MB 300ကျော်လောက်ကပြန်ပြီးတော့ free ဖြစ်သွားပြီပေါ့နော်အဲ့တော့အဲ့လိုမျိုးပဲပေါ့ဒါကကျွန်တော်တန်ရှင်းလုပ်ထားတာဘယ်လောက်မှမကြသေးဘူးလုံးလုံးကြာရင်2ပတ်လောက်ပဲရှိအောင်ပဲအဲ့တော့အဲ့လိုမျိုးပေါ့နော်ကို down ထားရင် down ထားသလောက်ဒီကောင်က Telegram cloud storage ထဲမှာတင်ထားမှာဖြစ်တဲ့အတွက်အဲ့လိုမလိုတဲ့ကိုလည်းအဲ့ဒီ storage ထဲကဟာတွေကိုကြည့်လို့ရတာမဟုတ်ဘူးလေအဲ့တော့ဘယ်လိုဖြစ်တာကိုစီမှာကို download ဆွဲထားသမျှဟာတွေဒါ save ဖြစ်နေတာတေချာရှိတာတေချာပြီဆိုတော့ဒါကကျွန်တော်လုပ်တင်ပါတယ်ဆိုတော့အဲ့လိုမျိုးဟိုတချို့ဆိုရင်အဲ့လိုမျိုးဒါတန်ရှင်းမလုပ်တာအကြာကြီးဖြစ်မယ်ဆိုရင်ပေါ့လေကျွန်တော် 8.4. အခု3ပေါ့ 8.4.3 မှာဆိုရင်ဒီအဲ့လိုမျိုးပဲ cloud နဲ့တင်ထားတယ်ပေါ့လေအရင်ကတည်းက 8.4. ဘယ်လောက်လဲတော့အတိအကျမသိတော့တော်တော်များအဲ့နည်းနည်းတော်တော်ကြာကလေးကသူက cloud storage အနေနဲ့တင်ထားတယ်ပေါ့နော်အဲ့တော့ဘယ်လိုဖြစ်ဒီလိုမျိုးလေးဒါခုနပြောသလိုတော်တော်ကြာတင်ရှင်းမလုပ်ရသေးတဲ့လူဆိုရင်ဒီ Telegram cloud storage ထဲမှာ storage ကတော်တော်နေရာယူထားမှာပါအဲ့တော့အဲ့လိုမျိုးတွေမဖြစ်အောင်လို့
ဒါ Telegram story ကိုတန်ရှင်းလုပ်တဲ့နေကိုပြောပြရတာဖြစ်ပါတယ်ဆိုတော့အားလုံးလည်းအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ for you မှာဒီ YouTube channel ကို subscribe မလုပ်ရသေးရင်လည်းလုပ်ဖို့နဲ့ကျန်တဲ့ဒီ Facebook နဲ့ Telegram မှာလည်းသွားပြီးတော့ join ဖို့ပြောရင်းနဲ့ပဲဒီနေ့ဗီဒီယိုဒီလောက်နဲ့ပဲအဆုံးသတ်လိုက်ပါတယ်